ငါကကျွန်တော်ကမောင်သူကိုဖြစ်ပါတယ်ကျွန်တော်ကိုပိုင်းတော့တောင်းကို1 3ကို530ဖြစ်ပါတယ်ကျွန်တော်မွေးရင်6ရှိပါတယ်6ထောင်မှာကျွန်တော်9ရောက်ပါ9ရောက်ကျွန်တော်ကျောင်းတက်နေရပါကျောင်းတက်နေရကျောင်းကတော့6တန်းပါ6တန်းကျောင်းပေးတဲ့ရက်မှာကျွန်တော်စဘာထွက်ထမ်းခဲ့ပါတယ်စဘာထွက်ထမ်းခဲ့တာဆွေရင်းမျိုးကျောင်းပေးတဲ့စဘာထွက်ထမ်းခဲ့ပါတယ်သင်ရဆင်မပြေတဲ့ကျောင်းမို့ကျွန်တော်ကျောင်းရောက်ရမှာစဘာထွက်ထမ်းခဲ့ပါတယ်စဘာထွက်ထမ်းခဲ့မှာတော့စဘာထမ်းနာညာ9 နာရီထိုးသွားပါတယ်9 နာရီထိုးတော့ကျွန်တော်ပေါ်လာဆွဲခံရပါတယ်ပေါ်လာဆွဲခံရမှာကျွန်တော်လာဆွဲတာ2 ယောက်ပါ2 ယောက်ကတယောက်ကအတန်နဲ့ချီပိုင်းတယောက်ကအတန်နဲ့ငယ်ငယ်ပိုင်းပေါ့လူငယ်ပိုင်းပေါ့လူငယ်ပိုင်းတယောက်ပါပါတယ်ကားနဲ့ခေါ်ပြီးကြားတယ်ကျွန်တော်လက်ထိတ်နဲ့ခေါ်သွားခဲ့တာလက်ထိတ်နဲ့ခေါ်သွားခဲ့တာကျွန်တော်အဲ့မှာ20တရက်ကြာခဲ့ပါတယ်20ရက်ကြာခဲ့ဆိုတာအကြိုက်တို့ကြောင့်ပေါ့သူကမဝင်ဘူးလို့ပြီးတော့ညင်းတာပါသူတို့အကြောင်းသားမှန်းသူတို့ကမသိဘူးသူတို့မပြောလည်းမပြောဘူးမပြောရင်ဖြစ်ကြတယ်အကြောင်းသားမှန်းလည်းသူတို့ကမသိပါဘူးအဲကြောင့်ကျွန်တော်မဝင်ဘူးလို့ညင်းခဲ့ပါတယ်ညင်းတော့ကျွန်တော်ကိုရိုက်ခဲ့ပါတယ်ဒါလက်ထိတ်ခတ်ပြီးတော့ရိုက်နှက်ခဲ့ပါတယ်ရိုက်နှက်ခဲ့တော့သူတို့နောက်တရက်ကြာတော့သူထပ်မေးခဲ့ပါတယ်ထပ်မေးတော့ဝင်လာမဟုတ်ဘူးလားထပ်မေးပါတယ်သူတော့ကျွန်တော်ကမဝင်ဘူးဆိုရင်သူတို့တပည့်ကိုထနှိပ်ဆက်မှာဖြစ်ပါတယ်ဆက်ရရအောင်လို့ကျွန်တော်ဝင်ခြင်းပဲနဲ့အဲ့တဟဲကိုဝင်ခဲ့ရပါတယ်ဝင်ခဲ့တဲ့အကြောင်းအရာကျွန်တော်ထွက်ပြီးမှဆိုရင်သူတို့ကအိမ်ဒုက္ခသွားပြီးမှာပါအိမ်ဒုက္ခသွားပြီးတော့သူကစစ်ပြေးဆိုရင်အဲ့သူကျန်နေတဲ့မိဘတွေကိုသူတို့ကဒုက္ခပေးလို့ရှိပါတယ်ဒုက္ခပေးရတော့အိမ်ကဒုက္ခရမှလို့မပြေးခဲ့ပါဘူးမပြေးခဲ့ပဲနဲ့သူတို့ထားတဲ့အနေဆရာသွားရဲ့ဘာမှနေခဲ့ပါတယ်စူအောင်ရဖုံးဆက်ခဲ့ပါတယ်အိမ်ကိုမင်းကျွန်တော်ဆယ်ရောက်နေပြီဒီကျောင်းသားတွေကမပြောဘူးလားလို့မင်းကပြောပါတယ်ဒါပေမဲ့ပြောစိတ်မရပါဘူးသူတို့ကထုနဲ့ရိုက်နေတဲ့ကြောင့်မလို့ပြောစိတ်မရခဲ့ပါဘူးမင်းလည်းငိုပြီးတော့အဲ့နာကဆေးရုံတင်လိုက်ရတယ်လို့ပြောတတ်ကြပါတယ်ဆေးရုံကဘာမှလုပ်လို့မရဘူးကျွန်တော်စူအောင်ရောက်နေပြီးတော့ဒီစူအောင်မှာ20ရက်ကြာခဲ့ပါတယ်20ရက်ကြာခဲ့ပြီးတော့ကျွန်တော်ကိုစူအောင်ဟိုကတနန်းကျောင်းကိုထပ်ပို့ခဲ့ပါတယ်တနန်းကျောင်းထပ်ပို့ခဲ့တော့တနန်းကျောင်းကို2 ရက်သွားရပါတယ်တောင်ရင်းကြီးမက်ကောစစ်စစ်ရဲ့4 ချင်းတက်ပါတနန်းတက်ခဲ့ရပါတယ်တနန်းသားဦးကြီးကတော့182ယောက်ဖြစ်ပါတယ်တက်ခဲ့ရတဲ့တနန်းပတ်စဉ်ကတော့တင်းမင်းတော်2025ဖြစ်ပါတယ်ဆင်းခဲ့ရတဲ့တော့6လပိုင်း29ရက်နေ့ကျောင်းဆင်းခဲ့ရပါတယ်ကျောင်းဆင်းခဲ့ပြီးတော့ကျောင်းဆင်းခဲ့ပြီးတော့ကျွန်တော်အဲဒီကျောင်းဆင်းခြင်းမပြန်ပါဘူးတနန်းကျောင်းမှာထပ်ပြီးတော့နေခဲ့ရပါတယ်ဘာဖြစ်လို့ဆိုတော့ကားလမ်းမအချိန်ကြီးမကောင်းပါဘူးသူတို့ကတော့ပြောလက်ပဲပြောပါတယ်ဘာမှနေခဲ့ရပါတယ်နောက်တော့ကားလာခေါ်တော့ဝန်စုမပြန်ပါဘူးဟို20ခွဲတော့ဒီ20ခွဲတော့နဲ့အဲလိုခွဲပြန်ခဲ့ရပါတယ်ကျွန်တော်တို့တွင်းတော့ကပါစားနဲ့တွင်းခဲ့တာပါဒါပေမဲ့ကျွန်တော်ပါစားနဲ့မဝင်ခဲ့ရပါဘူးကျွန်တော်တန်ဒီလိုင်းကိုကျွန်တော်လိုက်ခဲ့ရပါတယ်သူတို့ထဲတဲ့အတိုင်းပါဗျာကျွန်တော်ဘာမှလည်းမသိရဘူးတက်ကလည်းငယ်သေးတယ်ဆိုဘာမှမသိရဘူးပေါ့သူတို့ထဲတဲ့အတိုင်းပဲကျွန်တော်နေခဲ့ရပါတယ်အခုကျွန်တော်တင်တန်းဆင်းပြီးတော့ကားလာခေါ်တော့ကျွန်တော်ရန်ကုန်စစ်ကြောရေးတစ်ကိုရောက်ခဲ့ပါတယ်ရန်ကုန်စစ်ကြောတစ်မှာ20နဲ့1ရက်ကြာခဲ့ပါတယ်ရန်ကုန်စစ်ကြောတစ်ကနေပြီးတော့40ကိုတွားခဲ့ပါတယ်40ကိုရောက်တော့တင်မောကြီးလာခေါ်ပါတယ်9တဲ့တင်မောပါ9တဲ့တင်မောကြီးလာခေါ်ပါတယ်9တင်မောကြီးမှာပါစာရောတန်တွေရောအကုန်စုပေါင်းရောက်800ကျော်ပါပါတယ်800ပေါင်းကတမနှစ်ကအရောက်900ကျော်လောက်ရှိပါတယ်ကျွန်တော်ကတော့ဟိုနေ့နဲ့ဒီနေ့ပါတမနှစ်ကရောက်900ကျော်လောက်ရှိပြီးတော့သူတို့ဆင်းခဲ့ပါတယ်ဒီနေရာမှာသူတင်မောကြီးလာဆက်ပြီးတော့ခေါ်ခဲ့ပါတယ်ကျွန်တော်တို့ကိုထပ်ပြီးတော့အရှိကိုမောင်းခဲ့ပါတယ်တင်မောမာကြီးပဲကျွန်တော်ညအိတ်ခဲ့ရပါတယ်တင်မောပုံမာကြီးပဲခမင်းကလည်းကြုံလို့စားခဲ့ရပါတယ်တင်မောညအိတ်ပြီးကျွန်တော်တို့ကိုစစ်တင်မောတစ်စီးလာခေါ်ပါတယ်ဒီတက်ကစစ်တင်မောတစ်စီးလာခေါ်ပါတယ်ဒစီရပြီးအောင်ဒစီရမဲအောင်ဖြစ်ပါတယ်အားရနေပြီးတော့မှကျွန်တော်တို့ရေစိတ်ကိုထပ်ပြီးတော့တင်မောစီးခဲ့ရပါတယ်တင်မောစီးကတော့2 နာရီလောက်ကြာပါတယ်နိုင်လောက်ရောက်ပြီးတော့လေစိတ်ကိုရောက်ပါတယ်လေရောက်တော့ကားနဲ့ဆင်းလာခေါ်ပါတယ်နိုင်လာခေါ်တာလူကတော့15လောက်ရှိပါတယ်ဘူကြီး2 ယောက်ပါပါတယ်ဘူကြီးနဲ့ကျွန်တော်တို့လာခေါ်တာတော့တမှုပါတမှုလာခေါ်တာပါတမှုလာခေါ်ပြီးတော့လေစိတ်မှာဘူကြီးမြောက်ကိုကျွန်တော်တို့အပ်ခဲ့ပါတယ်ကိုအပ်ခဲ့တာတော့ပါစာကရောက်20တန်ဒီက73လောက်ဖြစ်ပါတယ်73လောက်ဖြစ်တော့ကျွန်တော်တို့တက်ကိုခမ405ကိုကျွန်တော်တို့တွားခဲ့ပါတယ်405တွားပြီးတော့404ကိုထပ်ပြီးတော့ခွဲထုတ်ပါတယ်404ထပ်ခွဲထုတ်တာ404ကို73လောက်ထပ်ခွဲထုတ်ခဲ့ပါတယ်ပါစာ73လောက်ဆက်ခွဲထုတ်ခဲ့ပါတယ်404ထပ်ခွဲထုတ်ပြီးတော့ကျွန်တော်တို့405ကိုကျန်တာထားခဲ့ပါတယ်ဘယ်ရောက်ချင်းကျွန်တော်တို့တနက်တပတ်တက်ကမယ်လို့ပြောပါတယ်တပတ်တက်ကမယ်ပြောတာဘာကြောင့်လဲတော့ကျွန်တော်လည်းမသိပါဘူး PDP ရပါတယ်တနက်တွေထုတ်ပြထက်လောက်ရပါတယ်ကျွန်တော်တို့လက်နက်ကြီးလိုက်ထက်လိုက်ရမယ်လို့လည်းပြောတယ်ဒါပေမဲ့ကျွန်တော်တို့ပိုက်ခိုင်းပါဘူးအဲ့မှာတနက်ထုတ်ပြလုပ်ပြီးတယ်အဲ့မှာတပတ်လည်းပြည့်ရတပတ်ပြည့်တဲ့နေ့နောက်နေ့မနက်မိုးလေးလင်းတော့ကျွန်တော်တို့အဲ့မှာလှူရှားထွက်ရမယ်လို့ပြောပါတယ်လှူရှားထွက်ရမယ်ပြောတာကျွန်တော်တို့ဘာမှမပါပါဘူးကျွန်တော်တို့ဆန်တပတ်လာထုတ်ပြီးတယ်တပတ်ထုတ်ပြီးတယ်ဆိုတာတ
ပတ်ကအပြည့်မဟုတ်ပါဘူးတယောက်ဟန်ကောနဲ့နှုတ်ဒီဘူးလေးနှလုံးနဲ့ကျန်တာစီစားတယ်ဒါတော့ပါပဲကျွန်တော်တော်ထဲမှာထင်းရခဲ့ရပါတယ်ကျွန်တော်တော်ထဲကိုရောက်ခဲ့ပါတယ်တော်ထဲကိုရောက်တာကျွန်တော်တို့15ရက်လောက်ကျွန်တော်တို့ခီးဖောက်ခဲ့ရပါတယ်ခီးဖောက်ခဲ့ရလမ်းမှာလည်းထင်းရခဲ့ပါတယ်ထင်းရခဲ့ဆိုတာကတပတ်ဟာမပြည့်တဲ့ကြောင့်မလို့ကျွန်တော်တို့စားရရှိလို့စားရလည်းရှိပါတယ်အထက်ကသူတို့တော်လန်းကိုခီးပေးခဲ့ပါတယ်ဒီရလေးကိုတော့သူတို့ရွာပတ်ချလေခီးသူ့နဲ့နမိတ်နဲ့သူပေါ့ပေးခဲ့ပါတယ်သူ405ကျွဲတို့405တော်လန်းတစ်ချောက်တောင်လန်းတော်လန်းနေသူရှင်းလင်းဖို့မိတ်ပေးခဲ့တာပါမိတ်ပေးခဲ့ပြီးတော့သူတို့ခန်းတော့မှာဘောင်းဒီရှုခိုင်းပါတယ်လင်းနဲ့လင်းစုတောင်းလာကြတော့405စုတောင်းခဲ့ရပါနောက်ဆိုတော့သူတို့တစ်စိတ်ကြမ်းခဲ့ပါတယ်တစ်စိတ်ကြမ်းခဲ့ဆိုတာအသေးလားရှင်လာသူတို့မသိဘူးတစ်စိတ်ကြမ်းခဲ့တယ်တစ်စိတ်ကြမ်းခဲ့ကြောင့်သူတို့မကျင်းတော့ဘူးသူတို့ချက်တို့ခံရတဲ့ကြောင့်သူတို့မကျတော့ဘူးသူခံရမကျတော့သူထက်ကိုတင်ပြတယ်လင်းစစ်ကူတောင်းတယ်လင်းစစ်တောင်းတော့လင်းကျဲခိုင်းတယ်လင်းကျဲခိုင်းတဲ့မှာကျွန်တော်တောင်းပွဲပါတောင်းပွဲရောက်နေပါတောင်းပွဲရောက်နေပြီဆိုတော့လင်းကျဲအထံကြားရပါတယ်ခုနှလုံးလောက်ရှိပါတယ်လင်းကျဲတာခုနောက်ကျတော့နောက်တစ်ခေါက်ထပ်ဆင်းပြီးတော့ဆက်လက်နဲ့ထပ်ကုတ်ခဲ့ပါတယ်ရွာရင်းဆက်ထပ်ကုတ်ပြီးတော့ကျွန်တော်တို့တညာကုန်းဘက်ကနေပတ်ပြီးတော့ရွာတဲ့ဝင်မယ်ဆိုတော့တိုင်းမှုကကျွန်တော်တို့ညွှန်ကြားပါတယ်ညွှန်ကြားတော့ကျွန်တော်တို့ဝင်ခဲ့ပါတယ်ဝင်ခဲ့ဆိုတာကတော်တင်းနဲ့ဝင်တာမဟုတ်ပါဘူးတရားလေးပါပါတယ်တရားလေးကဒုံးလေးပါပါတယ်ဒုံးနဲ့ပါတာလေးကဒုံးဖွင့်လိုက်လာကြောင်းမလို့တရားလေးနဲ့အတူတူကျွန်တော်တို့ဗာတဲ့ဝင်ခဲ့ပါတယ်ဝင်ခဲ့တဲ့အချိန်မှာကျွန်တော်တို့မိုးထုတ်နေပါတယ်6နာရီလောက်ရှိနေပါတယ်အဲဒီမှာကျွန်တော်တို့ဖုန်းကြောင်းကိုဝင်ဖို့အတွက်ကျွန်တော်ရှင်းလင်းခဲ့ပါတယ်ရှင်းလင်းခဲ့ဆိုတာတနက်ဖောက်ပါလောက်ခဲ့တာပါအမေဖိုးက9လုံးလောက်ပြစ်ခဲ့ပါတယ်ဖုန်းကြောင်းလေးကိုနောက်ပြီးတော့17ကဆက်ကလေးနဲ့ဆက်လက်အတွဲလိုက်တယ်ဖုန်းကြောင်းလေးကိုကုတ်ခဲ့ပါတယ်ကုတ်ခဲ့ပြီးတော့ရှင်းလင်းခဲ့ပါတယ်ရှင်းလင်းခဲ့ပြီးတော့ဖုန်းကြောင်းမှာတညကြာပါတယ်အိတ်ခဲ့ရပါတညကြာပြီးတော့ကျွန်တော်အရှိခရီးထပ်ပေါက်ခဲ့ပါတယ်တိုင်းဖုန်းကြောင်းမှာအဲ့ပြီးတော့ကျွန်တော်ပြန်ဆုံးလို့ပါပဲဆုံးမှုဟာကိုအရှိကိုခီးထပ်ပေါက်စီပြီးတော့ကျွန်တော်တို့ထပ်ပြီးအမိတ်ညွှန်ကြားခဲ့ပါတယ်ညွှန်ကြားကြောင့်ကျွန်တော်တို့အရှိကိုခီးထပ်သွားခဲ့ရပါတယ်ခါသားဝေးအရှိမဖုန်းကြောင်းတစ်ကြောင်းထပ်တွေ့ပါတယ်ဖုန်းကြောင်းမှာကျွန်တော်၄ညကြာပါတယ်၄ညကြာရဆိုတာဘာလို့ကြာလဲဆိုတော့အထက်ကမညွှန်ကြားသေးတဲ့ကြောင့်ကျွန်တော်၄ညကြာခဲ့တာပါဒါပေမဲ့ထက်ကညွှန်ကြားတော့သူတို့ခံခဲ့ရတဲ့ကြောင့်မလို့ဒိတ်ကြကြံခဲ့ရတယ်ခံခဲ့ရတဲ့ကြောင့်မလို့သူတို့ရွာလုံးယူချို့ဖို့အတွက်မှားခဲ့တာပါချို့ခိုင်းတာတော့အကုန်ချို့ခိုင်းတာသူရဲ့လောင်းငယ်သားတွေကအကုန်ချို့ဘာလို့အကုန်ချို့လဲဆိုတော့အကုန်ချို့ရင်သူတို့ဖြစ်မယ်ဆိုတာသူတို့သိတယ်အားကြောင့်အကုန်ချို့အားကြောင့်မှတော်များပါသွားရဲ့လို့ကျွန်တော်အတန်ကြားပါတယ်ကျွန်တော်ပြေးရအောင်ကျွန်တော်ကြည့်ပါမယ်တော်များပါသွားရဲ့အိမ်လုံး80လောက်ပါသွားရဲ့ပြောကြပါတယ်တိုက်ရင်လည်းပါတယ်တိုင်းတင်အောင်ရင်လည်းပါတယ်ပြောပါတယ်ဒီလူတွေဖြစ်ရတာတော့ဖြစ်ပြီးတော့ဗျာဒီတိုင်းဒီမားရဲ့ရွာတဲ့ဝင်နေဒီမားပစ္စည်းကိုလည်းယူတယ်ဒီပစ္စည်းကအများကြီးပဲဗျဆန်တွေစီတွေစားတွေအိမ်တွေအကုန်ယူတာခဏလေးလည်းအကုန်ယူတာဈေးဆိုင်တွေအကုန်ဖောက်တယ်အိမ်တွေအကုန်ဖောက်တယ်ပစ္စည်းရှိရင်အကုန်ယူတယ်တိုင်းမှုကရှို့တဲ့အိမ်သူမရှို့ခဲ့မရှို့နဲ့ဆိုတဲ့အိမ်ကိုမရှို့ဖုံးရောက်မှတာရင်တို့ထိုင်းချပြီးတော့သူပတ်စိတ်တိုက်ရှာတာပေါ့ပတ်စိတ်တိုက်PDF တွေကိုပတ်စိတ်တိုက်ရှာတယ်ပတ်စိတ်တိုက်ရှာပြီးတော့သူမတွေ့ရဘူးကြောက်မှလည်းမတွေ့ရဘူးမမိခဲ့ပါဘူးတော့ဘာလို့ဖြစ်လဲဆိုတော့ကျွန်တော်ဖုံးရောက်မှကျွန်တော်ထမင်းရဟင်းကြတန်းခဲ့ပါတယ်ထမင်းရဟင်းကြတန်းပြီးတော့အမှဒုံးလာပါတယ်ဒုံးလာတော့သူကပုံမှာဒုံးမရှိတဲ့ကြောင့်လို့သူမတက်ခဲ့တဲ့အကြောင်းကြောင့်လို့သူတို့ခံခဲ့ရပါတယ်ခံခဲ့ရဆိုတာကကျောင်းပေါ်ချခံခဲ့ရတာပါကျောင်းကလည်းလူကတော့တိတ်ပိုင်းတော့မထိပါဘူးသူတို့ခေါင်းလုံးသေးချတာ3လုံးချပါတယ်3လုံးချတာသူတို့မထိတကယ်ရပါဘူးထိလိုက်မခံခဲ့ရပါဘူးဘာလို့လဲဆိုတော့တိုက်ကဖုံးကြောင်းတိုက်ကနှစ်ထပ်ပြင်းလို့ပါတစ်ထပ်ဆိုတော့ထိပါတယ်နှစ်ထပ်ပြင်းနေတော့မထိခဲ့ပါဘူးမှာသူတို့ခေါင်းလုံးချတဲ့ချိန်မှာသူတို့အညက်ခံလိုက်ရပါတယ်လက်ခံလိုက်ရပါတယ်လက်ခံပြီးတော့ဒုတိယအချိန်မှာသူတို့ကခင်းထောက်ဘုံနဲ့ရှားနေတဲ့ပြောင်းဖြစ်အောင်ပေါ့ရန်သူကPDF ကဒုံးကိုသူတို့လိုက်နိုင်ခဲ့ပါတယ်နိုင်ပြီးတော့PDF ကဒုံးကိုသူတိုက်ရှာလိုက်တနင်္လာကျတော့ဒုံးကြီးကဆင်းပြီးတော့ဒုံးကြီးကအပေါ်မှာလမ်းခဲ့ပါတယ်သူတို့ကဒုံးကြီးကလိုက်လာတယ်ဒုံးကြီးကလိုက်လာပြီးတော့ဘုံကြီးတစ်လုံးပဲပါပါတယ်40မမဘုံကြီးတစ်လုံးပဲပါပါတယ်ဘုံကြီးတစ်လုံးပဲချိတ်ပြီးတော့လိုက်ခဲ့ပါတယ်အမြန်ဆိုတော့နိ40မမဘုံကြီးတစ်လုံးချိတ်ပြီးတော့လိုက်ခဲ့ပါတယ်ချပြီးတော့
အတန်းတော့ကြားလိုက်တယ်ဘာဖြစ်လဲဘာညာတော့မသိလိုက်ဘူးသူတို့ဒုံးနဲ့ဆင်းတယ်သူတို့ဘက်ကဒုံးလည်းကြားကြရောဘုံကြီးအလင်ချရတယ်အလင်ချလိုက်ပြီးတော့ကင်းထောက်ဒုံးရောဒုံးကြီးရောပြန်ဆုတ်လာခဲ့ပါတယ်ကျွန်တော်မှာနေပြီးတော့ကျွန်တော်ခီးထပ်ပေါက်ခဲ့ပါတယ်ပြီးတော့404နဲ့405ခွဲခဲ့ပါခွဲခဲ့တာပါခွဲခဲ့တာဆိုတာ405ကတော်တော့ပြန်ဝင်ပြီးတော့404ကတော့သူ့တက်ကိုသူပြန်ဆုတ်ခဲ့ရတာဖြစ်ပါတယ်ကျွန်တော်တော်တောင်ပေါ်ရောက်တော့အင်တာတက်မဲ့ပြီးတော့ကနေပြီးတော့ထွက်ပြေးခဲ့ပါတယ်ထွက်ပြေးအကြောင်းရတော့သူတို့ကနိုင်နေစီးနေလောက်ပါတယ်သူတို့တိုင်မှုပြီးသူတို့ပဲဆုံးတော့လေတက်ချက်ကြီးတွေကအနိုင်ကျင့်ပါတယ်စေးတုံးပြီးတော့လည်းပါးရိုက်ပါတယ်သူတို့မူးလိုက်လို့လုပ်ပါတယ်အားကြောင့်မို့ကျွန်တော်တို့မခံနိုင်လို့ကျွန်တော်ထွက်ပြေးခဲ့တာပါထွက်ပြေးခဲ့ဟိုကတော့တက်ကနေပြီးထွက်ခဲ့တဲ့ကျွန်တော်ထွက်ပြေးဖို့စီစဉ်ရှိတာပါပြီးတော့ပတ်ဆိုင်လည်းစီထားပါတယ်ဆိုရတော့ရန်ကုန်ပဲပြီးရန်ကုန်ပဲဖြစ်တယ်ဆိုပေါ့ကြီးမယ်ပေါ့အဲ့လိုပဲထွက်ရဲဆိုရင်ဘာမှတော့ယူခဲ့ပါဘူးဝစားတဲ့တုံးနဲ့တို့ထိပ်ပြီးရိတ်ချပဲပါတာပါထွက်ပြီးမှဆိုတက်ကထွက်တဲ့အစီအစဉ်ရှိပါတယ်စီစဉ်ရှိရဆိုတာကဒီကို PDF ထဲဝင်မယ်လင်းဝင်ပြီးတော့ကိုလေးရလုံးကြောင်းမဲ့တွားမယ်အဲ့လိုပဲရှိပါတယ်ဒါပေမဲ့ထွက်ပြီးခဲ့တဲ့အချိန်မှာတို့ကျွန်တော်လိုက်ရှာတယ်လိုက်ရှာဆိုတာသူလိုက်ရှာတဲ့အချိန်မှာကျွန်တော်ကကြွားချီတော့ပြန်ရောက်နေတယ်သူကျွန်တော်မပြီးတော့သူတို့မပြီးတော့ဆိုတာဒါပေမဲ့သူဘာလို့ကြောင်းရရှာမလဲသူတို့ပြင်တက်မှာတနက်ဖြစ်ကြောင်းမလို့လေမိတက်မှာတို့ကမိတက်မယ်ဆိုတာကတိုင်းမှုကငွေရဆက်ကြီးတယ်ဆိုတာကျွန်တော်မရှိမတူမာတယ်တယောက်တက်ခဲ့တယ်သူကစတားတယောက်ပေါ့ဒါတယောက်တက်ခဲ့တယ်တက်ခဲ့ဆိုတော့ခြေတော့မလိုက်နိုင်ဘူးသူကငွေရအကြောင်းတနက်ရောက်မှလည်းချိနေတယ်လို့ပြောနေကြတယ်ဒါပေမဲ့တို့ဗတ်စီရမှာမဟုတ်ပါဘူးတနက်ရောက်မှလည်းချိနေတာတဲ့အဲကြောင့်သူဂျိုင်းနေပြီးတော့ခဲ့ပါတယ်တက်ခဲ့ပါတယ်တက်ခဲ့ဆိုတော့ကျွန်တော်လည်းအဲကြောင့်သူ့ကြောက်ပြီးတော့ပြန်မရင်လည်းဒီမှာမိလည်းဒီမှာအဲကြောင့်ပြေးတာပြီးလှုပ်အောင်ပြေးခဲ့ပါတယ်သူလည်းလွတ်ခဲ့ပါတယ်သူတို့လိုက်ရှာလို့မရဘူးသူသွားလို့ရွာချင်းသူတင်းနေပြန်မဝင်ရဘူးပြန်လဲမလာရဘူးကျွန်တော်စကြောင်းနဲ့ထွက်ပြေးခဲ့ပါတယ်ထွက်ပြေးခဲ့ပြီးတော့ကျွန်တော်ပြည်ရတဲ့ဝင်ပြီးတော့ကျွန်တော်ဆေးစက်ကပြောကြတော့ပြည်ရတဲ့ဝင်ရင်တက်ပြစ်မယ်လဲလီးတယ်ဘာညာပြောခဲ့ပါတယ်ဒါပေမဲ့မဟုတ်ပါဘူးသူပြောတာမဟုတ်တဲ့ကြောင့်မလို့ကျွန်တော်ကိုယ်တိုင်ကိုရောက်ကျွန်တော်ဝင်ခဲ့တဲ့ကြောင့်မလို့ကျွန်တော်သူပြောတာမဟုတ်ပါဘူးကျွန်တော်တို့တနင်္ဂနွေမှာလည်းကျွန်တော်တို့မျိုးပြောတယ်ပြည်ရတဲ့ဝင်ရင်မျိုးတက်ခံရမယ်ပြောအဖြတ်ခံရမယ်လေလီးခံရမယ်တနက်နဲ့ပြည့်တက်ခံရမယ်လို့ကျွန်တော်တို့ခဏပြောခဲ့ဦးပါတယ်အစားတော့ကျွန်တော်အတိုင်းပဲယုံခဲ့တာပါယုံခဲ့တဲ့ကြောင့်မို့ကျွန်တော်ပြေးရအောင်ကျွန်တော်အဲ့ဒါနဲ့ပြေးခဲ့ပြီးတော့ဒီထဲကိုတော့ဝင်ခဲ့တယ်လင်းဝင်ကြောင့်ကျွန်တော်အတိုင်းမဟုတ်တဲ့ကြောင့်ကျွန်တော်အခုမှသိခဲ့ရတာပါအရင်ကအသိမဲ့ဆိုရင်ကျွန်တော်အဲ့ထဲဝင်ခဲ့မှာပါဝင်ရဆိုတာကကျွန်တော်မူစစ်တဲ့ဝင်ခဲ့ရဆိုတာလေပေါ်လာဆွဲတဲ့ကြောင့်မို့ကျွန်တော်အဲ့ကောင်တွေကိုတဲဘာမတင်နေတာရှိပါတယ်ရှိခဲ့ဆိုတာကျွန်တော်နိုင်ရင်းခဲ့လို့ပါထဲတဲ့ငယ်လေးကိုအမှားတကားပါခြင်းပါတယ်ကျွန်တော်တကယ်ကြီးနေအားလုံးကိုဒီဘက်ကဘာမှမလုပ်ဘူးမင်းတို့လင်းဝင်မယ်ဆိုရင်ဝင်လာခဲ့ရပါတယ်ငါတို့လည်းရှိတာပဲကွာအဲဒါကြောင့်မို့ငါတို့လည်းစောင့်နေပါတယ်ဒါပဲကြောင့်မို့မင်းတို့အဲ့မှာနေပြည်သူကျွေးရစားပြီးတော့မင်းပြည်သူတို့ဒုက္ခပေးဖြစ်နေတယ်ဒါပဲဆိုတော့မင်းတို့စစ်ကြောင်းဆင်းတယ်အိမ်ကြီးမီးရှို့တယ်ရွာကြီးမီးရှို့တယ်မင်းတို့လည်းစဉ်းစားကြည့်ပါငါအခုတနန်းဆင်းခဲ့တယ်ငါဘက်ဆင်းကတကယ်ချင်းနေရောငါတို့ဘက်ထဲဝင်ခဲ့ပါလို့အမှားတကားပါခြင်းပါ